မယ်နဲ့လာခဲ့တဲ့အတင်းတော်လေးတို့ချက်တော့ပြောပြပေးပါစမရင်နောင်းလာတာဖြစ်ပါတယ်ရင်နောင်းခါလီလည်းအတင်းတော်ကလာတာဖြစ်ပါတယ်ဒီတော့တို့ပြမချိန်ထိုင်းနိုင်ငံတောင်ပိုင်းမြန်မာအတင်းတော်မိသားညီလာခံကိုလာတဲ့အခါမှာအမအနေနဲ့ဘာရီအတ္တတာကမှအကျိုးတက်ရောက်မှုရရှိသွားသပါတယ်လေဟောပါနော် fellowship ဆိုတဲ့အတိုင်းပဲမိသဟာရစီလုံးချင်းနိုးထချင်းပေါ့နော်ဒီအတိုင်းပဲခေါင်းစဉ်ကတကယ်ညှို့ညွတ်ပါတယ်ညှို့ညွတ်တဲ့အတိုင်းပဲမိသဟာရတွေအများကြီးလုံးမိတယ်နိုးထချင်းတွေအတ္တတာမှအရန်ဖြစ်တယ်ပြီးလို့ရှင်စီလုံးချင်းတွေအများကြီးခံစားရတယ်ကိုမသိတဲ့အရာကိုနားမလဲတဲ့အရာတွေကိုပြန်ပြီးတော့ပါနော်ခံစားရတာပေါ့နော်ပြီးတော့နားမလည်တဲ့သူတွေကိုမသိတဲ့သူတွေလည်းရှင်းပြတဲ့အခွင့်ကိုဘုရားသခင်ကပေးတာဖြစ်တယ်ခေါင်းစဉ်တိုင်းခေါင်းစဉ်ကအတိုင်းပဲပေါ့နော်တကယ်ကိုညီညွတ်ပါတယ်တကယ်ကိုနိုးထမှုဖြစ်တယ်တကယ်ကိုစီလုံးခြင်းနဲ့ရှိပါတယ်လို့ fellowship ဆိုတဲ့အတိုင်းလည်းတကယ်ကိုအောင်မြင်ပါတယ်လို့ကျေးဇူးတင်ပါတယ်ပြီးတော့မှဆက်လက်ပြီးတော့မှဒီ၃ရက်တာကျွန်တော်နေတဲ့အခိုက်မှာဒီနှုတ်ကပတ်တော်အဖြစ်ဟုတ်ပါဘူးအမရဲ့အထဲထဲမှာဝိညာဉ်မျိုးစစ်ဘယ်အကြောင်းအရာကဝိညာဉ်မျိုးစစ်အမရဲ့တက်တာထဲမှာတိဆောက်ဆက်ဖြစ်စေပါသလဲဘယ်အကြောင်းအရာလဲဆိုတော့အားလုံးပါပဲနော်တခုတည်းတော့မဟုတ်ဘူးပေါ့နော်အားလုံးပဲပေါ့ဒါပေမဲ့ကိုယ့်ရဲ့အသက်တာမှာဟောဘယ်လိုပြောရမလဲဟောကိုယ့်ရဲ့အသက်တာမှာဖခင်ကိုမသိသေးတဲ့လူတွေဖခင်ကိုသိလာဖို့မြင်လာဖို့တွေ့လာဖို့အတွက်ဆက်လက်ပြီးတော့ကျမတို့အားလုံးပါပေါ့နော်တောင်းဝန်ရှိတယ်အထူးသဖြင့်ဟောဒီတမစီမှာပေါ့နော်အတောင်ပေါ်အများကြီးရှိတယ်ဆက်လက်ပြီးတော့ဖခင်ရဲ့နိုင်ငံတော်ခြေပြန့်ရခြေပြန့်ကြောင်းပေါ့နော်ဟိုဟာလူတွေကိုဖခင်ရဲ့နိုင်ငံတော်ကိုခေါ်ဆောင်လာဖို့ဖြစ်တယ်လူတွေကိုအေးဝံဂရီတည်ခောင်းတရားကိုဟောပြောဖို့ဖြစ်တယ်လို့အဲ့ဒီမျိုးစေ့ကိုကျွန်မခံစားရတာဖြစ်တယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အမအနေနဲ့ဆက်လက်ပြီးတော့မှဒီအခုကြည့်ရှုနေတယ်ဒီတမမိတ်ဆွေတွေကိုအမအနေနဲ့ဗာများထပ်ပြီးတော့မှပြောပြချင်ပါသေးတယ်ဗာများခွန်အားပေးချင်ပါသေးတယ်အဲကျမအနေနဲ့ကတော့ဘာမှတော့ပြောစရာမရှိပါဘူး။အောင်မြင်ပါတယ်လို့အောင်မြင်တယ်။နောက်ထပ်မကတိထမကလည်းနောက်နှစ်တွေမှာဖခင်ရဲ့အလိုတော်တိုင်းပေါ့နော်အောင်မြင်စွာနဲ့ပြန်လည်ကျင်းပနိုင်ပါစေလို့ကျမဆုမတောင်းပါတယ်။ဆုတောင်းပေးပါတယ်။အားလုံးဖခင်ရှင်သားရေကောင်းချီးပေးပါစေ။ကျွန်တော်တို့ပထမဦးဆုံးအနေနဲ့ဒီထိုင်းနိုင်ငံတောင်ပိုင်းမိသားရညီလာခံကိုလာတဲ့အခါမှာဆရာအနေနဲ့စိတ်ထဲမှာဘယ်လိုများခံစားရပါသလဲ။စိတ်ထဲမှာအယံကိုပဲရင်ခုန်မိပါလေ။ဟာအယံကိုလည်းပျော်ပါလေ။ဒီလိုမျိုးကျွန်တော်တို့တောင်ပိုင်းအတင်းတော်တွေအားလုံးစုပေါင်းပြီးတော့ဒီနေရာမှာလာရောက်ပြီးတော့မိထာရောက်ဖွဲ့အခွင့်ဆိုတာမလွယ်ပါဘူး။ဒါပေမဲ့ဘုရားရှင်ရဲ့အကြံစီတော်ကြောင့်ကျွန်တော်တို့ဒီနေရာမှာအတူတကွလာရောက်ပြီးတော့တွေ့ဆုံရတယ်။နှုတ်ကပတ်တော်ဝင်ခဲ့တဲ့ဆရာတွေကလည်းအယံကိုကောင်းပါလေ။ယံကိုခွန်အားရတယ်ကျွန်တော်တို့ရဲ့တက်တာပါနော်။တကယ်အခုကျွန်တော်တို့ပြန်သွားတဲ့အခါမှာကျွန်တော်တို့ရဲ့တက်တာကဒီနှုတ်ကပတ်တော်အားဖြင့်အသက်ရှင်တဲ့လူတွေပေါ့နော်ဖြစ်နိုင်ဖို့ပေါ့နော်ကျွန်တော်တောင်းပေးပါတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်ရဲ့တတာလည်းဒီနှုတ်ကပတ်တော့အားဖြစ်ပဲသက်ရှင်ရမှာဖြစ်တဲ့ကြောင့်ပေါ့နော်ဆရာခွန်အားပေးတယ်လို့ကျွန်တော်တို့ရဲ့ဒီဖျားကစေတလုံးပိုင်တဲ့ဖျားဖြစ်တယ်အဲကြောင့်ကျွန်တော်တို့အားလို့ကဒီတင်နန်းကအပြန်ပါအလာနဲ့အပြန်ကမတူပဲလဲကောင်းကြီးမင်္ဂလာကိုခံစားရတဲ့သူတွေဖြစ်တယ်ဆိုတော့ကျွန်တော်ယုံကြည်တယ်အဲကြောင့်ယေရှုတင်တယ်လို့နော်ဒီပွဲဖြစ်မြောက်ရေးအတွက်ကြိုးစားပေးကြတဲ့ဆရာအဲ့ဒီအားလုံးကိုယေရှုနာမ၌ဖျားရှင်ကောင်းကြီးပေးပါစေကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့မှဒီဆရာအနေနဲ့ဒီ3ရက်တာဒီကျမ်းစာသင်တဲ့အခိုက်မှာဖခင်ဖော်ပြတဲ့ကျမ်းပိုက်ဒါမှမဟုတ်ဝိညာဉ်တော်ရဲ့ပြောမယ်ဆိုရင်ဖော်ပြချက်ပေါ့နော်ဖော်ပြချက်ကိုတစ်ချက်လောက်ပြောပြပေးလို့ရမလားဖခင်ကကျွန်တော်တို့ယူပါယုံဆိုတော့ပြီးပါလေအဲ့ဒီအထဲမှာကျွန်တော်ဘာတွေခံစားရလဲဆိုတော့ကျွန်တော်တို့ရဲ့အတ္တတာမှာဖျားမပါလို့စီကျွန်တော်ဘယ်ရာမှမတက်နိုင်ဘူးဒါကြောင့်မို့ကျွန်တော်တို့ကိုနှိချချင်းအဖြစ်ဖျားကိုပဲအရာရာတဲ့စာလေဖျားကိုပဲဦးစားပေးတဲ့တတာဖြစ်ပေါ့နော်ဖျားကိုပဲဦးစားပေးပါဒီလိုမျိုးတဘောနဲ့ဖျားကကျွန်တော်တို့ကိုအရန်ကိုခေါ်ချင်တဲ့ဖျားဖြစ်တယ်ဒါကြောင့်မို့ဖျားကိုကျွန်တော်ခြေရန်ကိုကျေးဇူးတင်တယ်ဒီညကိုလာတဲ့ခါမှာကျွန်တော်လွတ်မြောက်ခြင်းရရှိတယ်လေကျွန်တော်ကိုယုံခံစားရတယ်ကျွန်တော်ရဲ့တတာအရန်ကိုလွတ်မြောက်မိတယ်နော်အဖေရဲ့ကြီးတော်ပဲလို့ကြီးတော်ခံစားရတယ်ပေါ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာရဲ့နာမည်လေးနဲ့ကျွန်တော်လာတဲ့အတင်းတော်လေးတစ်ချက်လောက်မိတ်ဆက်ပေးပါကျွန်တော်ရဲ့နာမည်ကတော့ကိုရံပိုင်စိုးဖြစ်ပါတယ်ကျွန်တော်ဘုကက်စ်မြန်မာအတင်းတော်ကနေပြီးတော့လာရောက်ပါဝင်တာဖြစ်ပါတယ်လို့ဆရာဘုံမှာဖြန့်ရှင်းကောင်းချီးပေးပါစေကျွန်တော်ဒီ
ထိုင်းနိုင်ငံတောင်ပိုင်းမြန်မာအသင်းတော်များညီလာခံကိုလာတဲ့အခါမှာကျွန်တော်တို့ဒီမှာမျောင်များစွာသောလူတွေကိုတွေ့တဲ့အခါမှာစိတ်ထဲမှာဘယ်လိုများခံစားမိပါသလဲစိတ်ထဲမှာတကယ်ပဲလဲဝမ်းသာပီတိဖြစ်ပါတယ်ပျော်လဲပျော်ရွှင်မှုလဲခံစားရပါတယ်ဆရာပြီးတော့နောက်တစ်ခုကျွန်တော်ထပ်မေးချင်ပါသေးတယ်ကျွန်တော်ဒီ3ရက်ဒါပေါ့နော်3ရက်ဒါဒီမှာစမ်းစာတင်ကြားခြင်းလေ့လာခြင်းရာပေါ်မှာဒီဟိုအကိုရဲ့အပေါ်မှာပေါ့နော်တရှင်တော်ဝိညာဉ်တော်ရဲ့ဖော်ပြချက်အသက်တာထဲမှာစိတ်လုံရှားစရာပေါ့နော်ဝိညာဉ်တော်ရဲ့ဖော်ပြချက်ဟိုရှိပါသလားရှိလို့ရှိရင်တစ်ချက်လောက်ပြောပြပေးစီချင်ပါလေအဲ့ဒါတော့ဘယ်လိုပြောမလို့ဆရာဟိုဒီသုံးမိတာကာလမှာလာတဲ့ခါမှာတော့ကျွန်တော်အသက်တာမှာတော့ဝိညာဉ်တော်ဖော်ပြမှုကတော့ရှိပါတယ်မကြောက်လဲဆိုတော့ကျွန်တော်ယုံကြည်သူရဲ့အသက်တာမှာတကယ်ပဲတိဆောက်စရာဖြစ်တာတမန်တရားပဲဖြစ်တယ်ပေါ့နော်တမန်တရားကိုလာစစ်စစ်နှလုံးသွင်းပြီးတော့ဘုရားသခင်ရဲ့အလိုတော်ကိုသိဖို့ဝိညာဉ်တော်ကပေါ်ပြတဲ့အရာလေးကိုခံစားရပါတယ်ဆရာကျေးဇူးတင်ပါတယ်အခုရဲ့ဟွာလာခဲ့တဲ့အသင်းတော်နဲ့ဒီနာမည်လေးကိုတစ်ချက်လောက်မိတ်ဆက်ပေးစီရှင်ပါတယ်ကျွန်တော်လာတဲ့အသင်းတော်ကတော့အီမာနူလကပူအသင်းတော်ဖြစ်ပါတယ်ကျွန်တော်နာမည်ကတော့ဆော့ဘူတူဖြစ်ပါတယ်ဆရာကျေးဇူးတင်ပါတယ်နေနေဒီထိုင်းနိုင်ငံတောင်ပိုင်းဒီမိထာယာညီလာခံလာတဲ့အခါမှာဆရာရဲ့အမြင်လေးကိုတစ်ချက်လောက်သိပြစေ။ဘလို့။အော်ဒါအင်မတန်ကောင်းတဲ့အရာဖြစ်ပါတယ်။ပထမအဆုံးအချိန်ဖြစ်တဲ့အချိန်မှာဘုရားသခင်အံ့ဩဖွယ်ရတယ်လည်းမြင်ရတယ်။ကြော့ဒီတောင်ပိုင်းတတနာဆူဆူယုံယုံနဲ့ပေါ့နော်။ကျွန်တော်လှုပ်ဆောင်ခြင်းကတကယ်ကိုအင်အားတစ်ခုဖြစ်ပါတယ်လို့မင်္ဂလာပါခင်ဗျာမင်္ဂလာပါဆရာမင်္ဂလာပါခင်ဗျာဆရာဒီသင်တန်းမှာပါဝင်ရတဲ့အရာရဲ့ဆရာရဲ့အမြင်လို့တိပြစေဆရာကျွန်တော်အမြင်လားကောင်းပါလေအားလုံးတက်ညီလက်ညီပါဝင်ကြတယ်အားလုံးပေးဆက်ကြတယ်သူသဖြင့်ကျွန်တော်တို့မှာရှိတဲ့ဆရာသမားကြီးနော်မောင်ကြောက်ခဲကတော့အင်မတန်ပစ္စပိရမပါဝင်ခဲ့တာဖြစ်တယ်လန်ကင်းကြောင့်လို့ပဲကျေးဇူးတင်ပါတယ်ဟိုနောက်တစ်ခုထပ်မေးချင်တာကတော့ဆရာဒီ3ရက်တာပေါ့เนาะကျွန်တော်တို့ဒီထိုင်းနိုင်ငံတောင်ပိုင်းလောက်ကဘက်တော်ခံယူမှုအပေါ်မှာတော့ဆရာရဲ့အသက်တာထဲမှာဝိညာဉ်မျိုးစစ်ဒါမှမဟုတ်ဆရာရဲ့အသက်တာထဲမှာခွန်အားရရှိတဲ့အရာဖရားရဲ့ဖော်ပြချက်ကလေးကိုတစ်ချက်လောက်သိပြစေခွန်ရတော့အများကြီးပါပဲဒါပေမဲ့ကျွန်တော်တို့အဓိကအဖြစ်တော့ရောက်စင်းတတမှာအင်္ဂလိပ်လို့ပို့အတွက်ပေါ့နော်ဘုရားသခင်အတိတ်ကစကားပြောခြင်းကိုခံစားပါတယ်တော့ကျေးဇူးတင်ပါတယ်ဆရာဆရာရဲ့နာမည်လေးနဲ့လာတဲ့အသင်းတော်လေးတစ်ချက်လောက်မိတ်ဆက်ပေးပါလို့ကျွန်တော်နာမည်ကတော့ဆရာပွီးဖြစ်ပါတယ်ကျွန်တော်လာတာကတော့ဖူကက်မြန်မာအသင်းတော်ဖူကက်မြို့ကနေလာတာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဆရာဆရာဘုံဖြားရှင်ကောင်းနေပေးပါစေဆရာရဲ့နာမည်လေးနဲ့လာခဲ့တဲ့နေရာလေးကိုမိတ်ဆက်ပေးပါလို့ကျွန်တော်နာမည်စုစုလို့ခေါ်ပါရယ်ကျွန်တော်ရန်ကုန်မြို့ Focus Bay Assembly ကနေပြီးတော့ဒီထိုင်းနိုင်ငံတောင်ပိုင်းသာသနာရဲ့ဆမခတ်မှာလာရောက်ပါဝင်ခြင်းဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီထိုင်းနိုင်ငံတောင်ပိုင်းပထမဆုံးအချိန်ပေါ့နော်ညီမခရီးရန်များပြုလုပ်တဲ့ဒီမိတ္တဟာယာညီလာခံပွဲယူပေါ့နော်ပြုလုပ်တဲ့အခါမှာဆရာရဲ့အမြင်လေးကိုတစ်ချက်လောက်ပြပြစေခင်ဗျာကျွန်တော်အနေနဲ့တော့သဘောကျပါတယ်ဒါကဘုရားသခင်ရဲ့အလိုတော်မရှိရင်လုံးဝမဖြစ်နိုင်တဲ့အရာတစ်ခုဖြစ်ပါတယ်သူများနိုင်ငံမှာအခုလိုမျိုးလာပြီးတော့အလုံးလုံးကြတဲ့မြန်မာတွေလည်းရှိတယ်ကျွန်တော်မြန်မာနိုင်ငံသားတွေဝိညာဉ်ရေးရမှာရောကာယပိုင်းဆိုင်ရာမှာရောအဓိကအရာခက်တဲ့ရဲ့လွတ်မြောက်မှုထိုးပေါက်မှုကဝိညာဉ်ရေးရကနေပထမဦးဆုံးစတာဖြစ်ပါတယ်အဲဒါကြောင့်မို့လို့အခုလိုမျိုးကမ့်နေလှုပ်ပေးခြင်းအပြင်ဒီမှာရောက်နေတဲ့မြန်မာတွေတယောက်နဲ့တယောက်လည်းစီစီလုံးလုံးဖြစ်သွားနိုင်တယ်တယောက်အခက်ခဲတွေကိုလည်းတယောက်ကူညီပေးရင်းနဲ့တလုံးတော့ရဲစိတ်ထားတွေနဲ့ဘုရားသခင်ရဲ့အမှုတော်ထဲမှာလည်းပို့ပြီးတော့လှုပ်ရတာ effectively ဖြစ်ဖြစ်နဲ့ effective ဖြစ်ဖြစ်နဲ့ပို့ပြီးတော့လုပ်နိုင်မယ်လို့လည်းကျွန်မြင်ပါတယ်ပြီးတော့ဒီမှာရှိတဲ့သူတွေရဲ့ကာယဝိုင်းဆိုင်ရာဝိညာဉ်ပိုင်းဆိုင်ရာခန္ဓာပိုင်းဆိုင်ရာသုံးခုလုံးအတွက်အရန်အကျိုးရှိတဲ့ထူးခြားတဲ့အစီအစဉ်တစ်ခုဖြစ်တယ်လို့မြင်မိပါတယ်နောက်နှစ်တွေမှာလည်းဆက်လုပ်ဖို့ကျွန်ကခရစ်တော်ရဲ့နာမ၌အားပေးတိုက်တွန်းလိုပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဆရာဟိုဟာနောက်တစ်ခုလေးထပ်မေးချင်တာကဒီ3ရက်တာပါပေါ့နော်ဟိုဟာဆရာ့ကိုအသက်တာထဲမှာတိဆောက်စာဖြစ်စေတဲ့ဖရားရဲ့ဖော်ပြချက်ကလေးကိုဟိုတစ်ချက်လောက်ပြောပြစီချင်ပါတယ်ဟုတ်ကဲ့3ရက်တာထဲမှာဆိုရင်တော့
ကျေးဇူးတင်ပါတယ်နောက်ဆုံးအနေနဲ့ဒီကျေးရှုနေတဲ့ပရိသတ်တွေဓမ္မမိတ်ဆွေတွေကိုဆရာနေနဲ့ပါများမှာကျင်ပါတယ်ပါများပြောချင်ပါတယ် ဘာပဲဖြစ်ဖြစ်ဘယ်နေရာပဲရောက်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 အားလုံးကမြန်မာတွေပဲဖြစ်ပါတယ်လို့ဘုရားသခင်ရဲ့နိုင်ငံတော်အတွက်လည်းဆက်လက်ပြီးတော့ပါဝင်ကြရအောင်ပါလို့ပြီးတော့ဘုရားသခင်ရဲ့နိုင်ငံတော်ထဲမှာမြန်မာပြည်အတွက်ခရစ်တော်ဖြစ်ရမယ်ဆိုတဲ့အတိုင်းပဲမြန်မာပြည်ရဲ့နောက်ဆုံးသောကာလရိတ်သိမ်းမှုအတွက်ကျွန်တော်တို့ဒီမှာရောက်ရှိနေတဲ့မြန်မာတွေကိုလည်းတလုံးတော့ရတယ်ကျွန်
နောက်နေ့တွင်မှာလာရောက်ပြီးတော့ပါဝင်ပါအရန်ထူးကြပါတယ်လို့မိတ်ဆွေရဲ့အသက်တာထဲမှာယင်းနီမှုချစ်ကြည်မှုတွေနဲ့တိစောက်စရာတွေအများကြီးဖြစ်မှာပါလို့ခွန်အားပေးခြင်းပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဆရာဆရာပေါ်မှာဖျားရှင်ကောင်းကြီးပြပါစေဟုတ်ကဲ့အင်တာဗျူးပေးလို့လည်းကျေးဇူးတင်ပါတယ်ခင်ဗျာထားနိုင်ငံတောင်ပိုင်းမှာပြုလုပ်တဲ့မြန်မာအသင်းတော်တွေရဲ
อันนี้เนี่ยดีต้องยาจ่าบ่เนาะต้องยาจ่าจนนึกว่าจอดตินจ้าจินนี่มาสิเดอะแม้ดีต้องยาจ่าเด้มาอันนี้เนี่ยพยาเยพอพยาเจ็บบ่เนาะพยาตะเกียพอพยาเจ็บเป็นเนี่ยမျိုးมาอันนี้เนี่ยสึกขันษาหมู่ปูชิเลยพยาเนี่ยเป็นเนี่ยเลี้ยงมาที่ตวยหมู่พยาเนี่ยปูชิเลยสรเอาที่สิจมาเลยพยาจีจ่อทุ่เฉิมอันนี้ต้องยาตวยมาเสียดิตอตินไปดอยอ ซาซาอะอะลุเปเสไปดอยอตะแกวะเยทะมาตุยทียะบ่อะอะลุกูโตแลจิซุเตยจะมาวาละวาตันบะเยนะมาละขันซะยอเตมยุเวะบะลุเมเปมาซอพ่อเปียมะไนออเยนะมาขันซะยอจิซุตมาเลอันดีเยนะเมลีเนลาเกเรเนียเลโตตะฉะลอกเปียวปะเปซิชินเนจะมาน้อมมาเยรอดอซอผิดบ่าเอจะมาเลลากะสุลาพุ่เพ่แทคะบ่า ไอ้พักสุเลยพุ่พ่าพุ่เพ่แทคะเค้าตกโกขัดตันเต็ดดอบ่ซิเจซุตมาเลอันนี้บ่พระศิกาวจิไปบ่ซิอาเมนอัลลอฮุซัยยาริอัลลอฮุไลพระศิกาวจิไปบ่ซินี่เนี่ยดีท้ายနိုင်ငံတောင်ပိုင်းရဲ့ပထမဆုံးအကျင့်ပြုလုပ်တဲ့ဒီမေတ္တာယာညီလာခံကိုလာတဲ့အခါမှာစိတ်ထဲမှာဘယ်လိုများခံစားမိပါသလဲဟိုဟာညီမရဲ့အမြင်လေးကိုတစ်ချက်လောက်ပြောပြပေးစီချင်ပါတယ် ဟုတ်ကဲ့ရှင်ကျမအနေနဲ့ဆိုတော့ဒီမှာတောင်ပိုင်းဒီပထမဦးဆုံးပေါ့နော်ပထမဦးဆုံးကြည့်လဲဖြစ်တဲ့ကျမတို့ပထမဆုံးလဲရောက်တဲ့ပြီးတော့ဒီကိုလာရချင်းကလည်းတကယ်ပဲဖျားရှင်ရဲ့ပိုးဆောင်ခြင်းကြောင့်သာရောက်လာတာဖြစ်တဲ့အဲကျမလာတဲ့နေရာကတော့ဟန်ရင်ကပေါ့နော်အာကျမနာမည်ကတော့မအေးတိဖြစ်ပါတယ်အာဒီတကယ်ပဲဒီကိုလာတဲ့ခါမှာဖျားသခင်ရဲ့တာသမီလေးပေါ့နော်ဆူဆူယိုယိ
ထိုင် သွားတဲ့ အတွက် ကြောင့် တကယ်ပဲ ဒီလို မြင်ရတာ အရင် ပဲ ကြည်လူ မိ ပါတယ် ကျေးဇူး တင်ပါတယ် ဟို ဆက် ပြီး တော့ မေး ရှင်တာက ဘာလဲ ဆိုတော့ ဟို ဒီ 3 ရက်တာ ကာလ မှာ ပေါ့ เนาะ နှုတ် ခတ် တော် ခံ ယူ တဲ့ အခါမှာ ဟို ညီမ ရဲ့ စိတ် ထဲ မှာ ဘယ်လို နေရာ မျိုး မှာ ဖျားသခင် ရဲ့ စိတ် ထိ ကြွေ ချက် ဖျားသခင် ရဲ့ ဖော်ပြ ချက် ပေါ့ เนาะ ဟို ဘယ် အရာ မျိုး များ ရှိ ပါသလဲ ဟုတ်ကဲ့ဘုရားသခင်ရေဖော်ပြချက်ကတော့အများကြီးရှိပါတယ်ဒါပေမဲ့အဲ့ဒီအထက်မှာမှာဘာလဲဆိုတော့ဆရာဇော်မင်းဝင်းကထားတဲ့နှုတ်ကပတ်တော်ပေါ့နော်အဲ့ဒါကကျွန်တော်တို့ဘုရားသခင်ကကျွန်တော်တို့ဘယ်နေရာမှာထားထားလဲဆိုတော့ကျွန်တော်တို့ဘုရားသခင်ကဖ
ဘုရားသခင်ရဲ့တမန်အနေနဲ့ပေါ့နော်ကျွန်တော်တို့ဒီယုံကြည်သူတွေနဲ့တက်ရှင်တဲ့အခါမှာဘုရားသခင်ရဲ့ဘုန်းတော်ထင်ရှားစေဖို့အတွက်ပြီးတော့ကျွန်တော်တို့ဘာခွန်အားရသေးလဲဆိုတော့ဒီကျွန်တော်တို့9လ6လတော့တဲမှာပေါ့နော်ဘုရားသခင်ရဲ့အာကိုအားပြည့်ပေါ့နော်သူတပါးပြောင်းလဲဖို့အတွက်အဲ့လိုမျိုးဘုရားသခင်ဖော်ပြတာပေါ့နော်အဲ့ဒါကိုတကယ်ပဲစိတ်ထဲမှာခံစိတ်ထဲမှာခွန်အားဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဟာညီမရဲ့နာမည်နဲ့လာခဲ့တဲ့နေရာလေးစာလေးကိုတစ်ချက်တော့ပြောပြပေးပါအာဟုတ်ကဲ့ညီမနာမည်ကတော့မအေးတီတင်ပါတယ်ညီမလာလာကတော့ဟန်ရင်ကဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ကြီးရှိနေတဲ့ဒီဓမ္မမိတ်ဆွေကိုညီမအနေနဲ့ဗာများခေါ်အပ်ခြင်းလဲဗာများပြောခြင်းပါတယ်လဲအာဟုတ်ကဲ့ဒီတင်နာရေးလာတဲ့ခါမှာပေါ့နော်ဘုရားသခင်ရဲ့ဖွင့်ပြတဲ့နှုတ်ကပတရားတော်လေးတကယ်ပဲပြန်သွားတဲ့အချိန်မှာအာပြုတ်သွားခြင်းမရှိဘဲနဲ့နှလုံးသားထဲမှာတကယ်ပဲအာနေရစင်ထဲမှာဒီဘုရားသခင်ဖွင့်ပြခဲ့တဲ့နှုတ်ကပတော်အတိုင်းပဲအသက်ရှင်ဖို့လဲပေါ့နော်အဲ့ဒါကိုခွန်အားပေးခြင်းနဲ့ပြီးတော့မှဒီလာရတဲ့ခါမှာတရားနဲ့တရားစစ်စစ်ခေခေနဲ့စစ်စစ်လို့လို့ဟိုတရားနဲ့တရားပေါ့နော်ဆက်ဆံပေးတဲ့အတွက်ကြောင့်တကယ်ပဲကျေးဇူးတင်ပါတယ်လို့ဒီလိုညီကိုမောင်နှမလေးနဲ့နေရတာဒီမှာကျွန်တော်တို့မြေကြီးပေါ်မှာခဏခဏပေါ့နော်ကျမတို့ကောင်းကင်ဘုသွားရကျမတို့တွေ့ရမှာဖြစ်ပါတယ်လို့အရတ်တန်ကိုလည်းကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ညီမပေါ်မှာဆက်ရှိကောင်းကင်ပြပါတယ်